ကိုဗစ်-19ရောနာများလျှော့ပါလာသည့်အတွက်တာနဂုံမြို့နယ်အမျိုးသားယဉ်ကျေးမှုနှင့်အနုပညာတက္ကသိုလ်အတွင်းရှိကိုဗစ်စင်တာကိုရာယီပိတ်သိမ်းလိုက်ကြောင်းတာဂုံမြို့သစ်တောင်ပိုင်းမဲဆန္ဒနှင့်အမှတ်နှင့်လွှတ်တော်ကိုယ်စားလှယ်ဦးသိန်းနိုင်ကပြောပါရယ်အမျိုးသားယဉ်ကျေးမှုနှင့်အနုပညာတက္ကသိုလ်အတွင်းရှိကိုဗစ်စင်တာကိုရာယီပိတ်သိမ်းလိုက်တော်လဲကိုဗစ်-19များဒုလာသည့်အနေအထားရှိလာပါကပြန်လ
अब जाइते देखिए जाइते दे दियो अच्छे अब यो अच्छे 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 देखा योगा योगा क्या भी हो स्वागत हुआ वो यहाँ आने से क्या भी हो अच्छे नहीं सुने बोल रहे सुने ना रहे तो ये देख रहे क्यों जा जगह चलो जी वो है उई वो ना चंदा वो ले उई ले वाले करें ရှန်ကုန်တိုင်းမှာရောဂါဖြစ်ပွားမှုနှုန်းကျဆင်းလာသည့်အတွက်ဝမ်းသာမိကြောင်းနှင့်ယခုထပ်ပိုမိုရောကျနိုင်ရန်ပြည်သူလူထုအနေဖြင့်ကျန်းမာရေးဝန်ကြီးဌာနဤလမ်းညွှန်ချက်အတိုင်းလိုင်းနာပေးရန်လိုအပ်ကြောင်းတာနကုံလွတ်တော်ကိုယ်စားလှယ်ဦးသိန်းနိုင်ကတုံ့သက်ပြောပြပါသည်။ဟုတ်ကဲ့ဟုတ်ပါတော့ဟိုဘောဒီနေ့ဒီကျွန်တော်ရန်ကုန်တိုင်းကရောဂါဖြစ်ပွားမှုနှုန်းကျဆင်းလာတဲ့အ
ဒီမကြခင်မှာဒီချက်ချော့လာမယ်လို့ကျွန်တော်အဆုံးချီတယ်။အဲတော့ဒီကျွန်တော်ကဒီစဉ်းစားချက်တွေအတိုင်းလိုက်လာပေးဖို့ဒီလူလူနေနဲ့လိုက်လာပေးဖို့လိုအပ်ပါတယ်။တောင်ကုန်းမြို့နယ်အမျိုးသားရင်ကျေးမှုနှင့်အနုပညာတက္ကသိုလ်တွင်ရှိကိုဗစ်စင်တာယာယီပိတ်သိမ်းခြင်းမှကျောင်းများပြန်လည်ဖွင့်လျင်အတွက်မဟုတ်ဘဲအဆိုပါကိုဗစ်စင်တာတွင်လူနာများနည်းပါးလာခြင်းကြောင့်သာဖြစ်သည်ဟုတောင်ကုန်းမြို့သစ်တောင်ပိုင်းမင်းစင်တာနှင့်အမတ်နှင့်လွှတ်တော်ကိုစလိတ်ဦးသိန်းနိုင်ကဆက်လက်ပြောပါသည်။